အပြာနဲ့အနေလူငယ်တန်ကြက်အဖွဲ့ရဲ့တချမ်းအတက်နေ့တန်ကြက်နဲ့လဲ့လဲဖြော်ပြတဲ့မြင်ကွင်းတွေကိုဒေါ်လေးလေးမုံကတင်ဆက်ထားပါတယ်ခင်ဗျာ။ပြရရဲ့အနီးလူငယ်တန်ချက်အဖွဲ့ကတင်းညံအကျုံနဲ့အကြနေနှစ်ရဲ့စုပေးမှတ်တဲ့လေးခုမှာတန်ချက်နဲ့တရုတ်ပေါ်တင်ဆက်မှုတွေရှင်ပြိုင်ခဲ့ကြတာပါတင်းညံအချက်နေနဲ့အတက်နေတွေမှာတော့ရန်ကုန်မြို့ရင်းပြည်သူတွေဖိတ်ခေါ်ထားတဲ့နေရာတွေမှာညနေ 9:00 ကနေသကောင်ကျော်တဲ့အထိတန်ချက်တွေနဲ့တချင်းတီဆိုဖျော်ဖြေမှုတွေလှည့်လည်တင်ဆက်ခဲ့ပါတယ ပြရရဲ့ဤတန်ချက်ဖွဲ့ကလွန်ခဲ့တဲ့နှစ်90ရဲကကဗျာဆရာចောင်းသားလူငယ်တွေနဲ့ဖွဲ့စည်းခဲ့ဘူးပါတယ်2012မှာတော့လူငယ်တွေနဲ့ပြန်လည်ဖွဲ့စည်းထားပြီးပြည်သက်အကြိုက်စုတွေရရှိထားပါတယ2015မှာတင်းညံတန်ကြက်အဖွဲ20ကျော်လောက်ရှိပေမဲ့စုပေးမန်တက်နဲ့တန်ကြက်ပြိုင်ပွဲက၄ခုလောက်သာရှိခဲ့ပါတယ်။တင်းညံ21ရက်နေ့မှာတော့ဒီမန်တက်တွေကပြိုင်ပွဲရလက်တွေကိုစုပေးပွဲပြုလုပ်သွားမှာပါ။1988နောက်ပိုင်းစစ်စိုးရလက်ထက်မှာတော့ဗရောက်တစေနှွေပင်းမှာအလှကပြားစတဲ့တန်ကြက်အဖွဲတွေကိုဖမ်းဆီးအရေးယူခဲ့ပြီးလက်ရှိအစိုးရလက်ထက်မှာတော့တင်းညံတန်ကြက်တွေကိုစင်စါတင်ပြီးမှခွင့်ပြုနေခဲ့တာဖြစ်ပါတယ်။ကျမလေးလေးမောင်မ